အားလုံးမင်္ဂလာပါ New Legacy Channel မှာမရှိနေအားလုံးကိုပြန်လည်ပြီးတော့လာမယ့်တစ်ပတ်ကတော့ကြိုဆိုပါရစေခင်ဗျာဒါတော့ကျွန်တော်တို့ဒီကနေ့20ရက်5လ20ရက်နေ့မှာပေါ့နော်တစ်ပတ်တာတနင်္ဂနွေနေ့ပြီးတော့ကျွန်တော်တို့တောက်ကြနေ့ထိကြားရက်မှာဆိုရင်ဗော်ဒုံနေ့ဒီနေ့ဒီပြည့်ရဖြစ်တယ်ပေါ့နော်ဒါကြောင့်၄ရက်အတွင်းမှာလက်စားရမယ်လို့ဒီပြီးခဲ့တဲ့တစ်ပတ်ကထပ်ခဲ့တဲ့ဆက်စင်ခဏလေးကြောင်းရရှိထားတဲ့ဒီနေ့လေးတွေရဲ့ပြီးလို့ရှိရင်ကျွန်တော်ပြီးခဲ့တဲ့တစ်ပတ်ကလို့လည်းတစ်ပတ်စာပရိသတ်ဆောင်လို့ပေါ့နော်ဒီဗီဒီယိုထဲမှာပါပါမယ်ခင်ဗျာအဲ့တော့အမေရှင်များအနေနဲ့စိုက်ပိုင်းလေးတွေနဲ့ရရှိခဲ့ကြတာလေးတွေရှိတယ်လို့ဖော်မူလာလေးတွေနဲ့အစားအသောက်လေးတွေအနေနဲ့အသုံးပြုခြင်းကိုရယူခြင်းနဲ့ဆိုရင်ဒီဗီဒီယိုလေးကို subscribe shop ဖြစ်ဖြစ်အစားအသောက်လေးတွေရှိစေကြည့်ယူသွားပေးနိုင်ပါတယ်ခင်ဗျာအချင်းဗီဒီယိုရဲ့အချင်းကာလကအရင်ကြီးကြပါဘူးခင်ဗျာအဲ့ဒီတော့ကြောင့်ပေါ့နော်နံပါတ်1 channel နဲ့ပြောရမယ်ဆိုရင်19ပေါ့နော်19ပြီးခဲ့တဲ့တစ်ပတ်ကနေလည်းမနေ့ကမှ19ထွက်ပြီးပါလဲဆိုရင်2996ဝေဒကားပါဆက်ဖော်မူလာနံပါတ်1 channel နဲ့ရှိမယ်နံပါတ်2က309ထွက်ပြီး4969မွေးကြတာပါဆိုရင်ခွန်လေးပါနံပါတ်3ကတော့ခွန်လေးပေါ့ပြီးခဲ့တဲ့ပတ်မှာဆိုရင်ခွန်လေးပြီးဒီနေ့မှာထွက်ခဲ့တဲ့ဆိုရင်အင်ကာနီမင်းလေးမှာထွက်ခဲ့တဲ့အတွက်ကြောင့်မို့လို့ငါခွန်တော့ကောင်းမှုဖြစ်တာဒီနေ့မြင်ရတော့ရှိပါမှာခင်ဗျာအဲ့တော့ဒီ16ထွက်ပြီးပတ်တီမွေးကြတာဒီနေ့ဆိုတော့ဘာပါတီရှိတယ်ဆိုရင်ကိုယ်တော်မှာ၄ပတ်တီဆိုလို့ရထားတယ်ပေါ့နော်ပြီးရင်ဒီပြီးဟာပေါ့နော်တင်းထားတဲ့ညနေပိုင်းမှာဆိုရင်3ညခွန်ထွက်ပြီး3ညပတ်တီနဲ့5ပတ်တီကိုလည်းမွေးကြတာပါဆိုရင်ဒီပတ်တီရင်းနေနေဆိုရင်၄3 5ပတ်တီဒီကနေ့တစ်ပတ်အတွက်မှာဖော်မူလာလေးတွေရှိထားပါတယ်သိရမယ်ဆိုပြီးရရှိထားတယ်ပေါ့နော်အဲတော့နောက်ထပ်နံပါတ်1 1နဲ့ပြီးခဲ့တဲ့ဘက်မှာအမှုလေးတွေရှင်းခဲ့တဲ့အတွက်ကြောင့်အခွေအနေနဲ့ဆိုရင်3 1 1 3အခွေမွေးကစားရပါနော်ပြီးတော့ကျွန်တော်တို့လာမယ့်တစ်ပတ်မှာကတစ်ခုရှိတာကပိတ်ရရှိတယ်ပေါ့နော်ပြီးတော့ပိတ်ရရှိတဲ့တစ်ပတ်မှာဆိုရင်တော့06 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 06
ခဲ့တဲ့ formula လေးအချက်ခုနှစ်ချက်စုစည်းပြီးတော့ formula လေးအားလုံးကိုမျှဝေပြီးတော့ဘောနော်ဆက်ရှင်စုစည်းပြီးတော့လာမယ့်တစ်ပတ်အတွက်တရားထားခါခါလို့ရအောင်ဒီလိုတစ်ပတ်အနည်းငယ်ပြုလုပ်ပေးတာဖြစ်ပါတယ်ညာအဲ့တော့နောက်ထပ်လေးကျွန်တော်ဒီမှာခေါင်းစဉ်တိုင်းတစ်ပတ်သာသာတို့ပါလိုက်ဘောနော်လက်ဆောင်လေးလည်းရှိပါဦးမယ်အဲ့တော့ဆက်ကြည့်တော့မယ်ညာဒါပြပြောချင်တာလေးတစ်ခုအနည်းငယ်ဆိုရင်မိတ်ဆွေတို့အနည်းငယ်ကျွန်တော်ရှင်သူတွေကလည်းများထူးချင်တယ်ကော်မရှင်ရောင်းများပြန်ပြီးတော့တင်ကျင်နေဆိုရင်တော့အပိတ်တောင်မိတ်ဆွေများသိအောင်လို့ထပ်မံပြီးတော့ပြောပြရပါမယ်ခင်ဗျာအဲ့တော့ကော်မရှင်ရောင်းများပြန်ပြီးတော့တင်ကျင်နေဆိုရင်ဒါမှမဟုတ်ထိုးတန်းထိုးသားပဲဖြစ်ဖြစ်ကျွန်တော်ရဲ့ဘာဖုန်းနံပါတ်ဖြစ်တဲ့3969600999ဒီဘာဖုန်းနံပါတ်မှာလာရောက်ဆက်သွယ်ပြီးတော့ခဏညာလေးထူအပ်ပေးတယ်ခင်ဗျာဒီဟောစာကတော့80ဆမှာကျွန်တော်ဒီမှာလည်းပြောဖို့လက်ရှိယခုပြီးတော့ဒီဘာကမှစတင်ပြီးတော့အပိတ်တောင်မိတ်ဆွေများဆက်တွဲတဲ့ဒီညီများလည်းရှိပြီလို့ပေါ်ရင်လည်းကနေမှလည်းအခုအချိန်ကာလစီပေါ့။ဒါတော့တို့ကလည်းမိတ်ဆွေများကြီးရှိတဲ့အတွက်ကြောင့်မို့လို့ဒီဖို့ဒီတဲ့ခါကြီးနေတယ်ပေါ့နော်။ဒီလာမယ့်တစ်ပတ်တော့မှလည်းစတင်ပြီးတော့ကနေရောက်ထိုးတင်ရဲ့အယောင်များပြန်ပြီးတော့တွေ့ကျင်နေဆိုရင်လည်းစိတ်ချယဉ်ကျေးမှုအပြေဝနဲ့ဆက်တဲ့ဒီကနေမှလည်းထိုးအပ်ပေးနိုင်ပါတယ်ခင်ဗျာ။မိတ်ဆွေများအနေနဲ့လေ့ကျင့်ကြခြင်းရှိပါဦးခင်ဗျာ။ကျွန်တော်အနေနဲ့လည်းမှန်မှန်ဆက်ဆံနဲ့တောက်လျှောက်အရေးကြီးရရှိရဲ့ဒီလောက်ကရတာဖြစ်တဲ့အတွက်ကြောင့်မို့လို့နောက်ပိုင်းနောက်ပိုင်းတွေမှလည်းအနေနဲ့မှန်ကန်မှုရှိစွာနဲ့ဒီလောက်ကိုပါဖို့ပဲရှိပါတယ်ခင်ဗျာ။အဲတော့ကျွန်တော်ချင်းနေလို့လည်းနံပါတ်ပြန်မရှိရှိမရှိအဝေးကြီးပါအရောစားပိုင်းနဲ့ပတ်သက်ပြီးတော့အရင်ကနံပါတ်ပြန်ရှိမရှိဆိုတာလည်းဒီလိုဖိတ်ကြဆုံးဆိုင်နိုင်လို့ဘောနောအရောစားပိုင်းကိုကြီးပိုင်းတဲ့စိတ်ချရခြင်းမရှိဆောင်တဲ့ method တွေလောက်ကနေရပါတယ်။ဒါသာပဲဖြစ်ဖြစ် commission ရောင်းပြန်နေတဲ့ဒီပိုင်းကြီးမိတူမဆူအရောစား80ဆရရှိမှာပါ။ဒါအပြင်မရှိဘူးအနေနဲ့မိတူမဆူဖူးတာလို့ဖြစ် commission ရောင်းပြန်နေတဲ့ဒီပိုင်းကြီးခေါ်ဆောင်ချက်ပို့ပြတာနဲ့တော့ commission ငါးရာခိုင်နှုန်းပြန်ပြီးတော့ပေးပါ။ညာ commission နဲ့3000ဆိုတာဆိုရင်ကော်မရှင်600ပိုင်းနဲ့ရမယ်တက်။ဒါလည်းဆိုရင်5000နဲ့5000ထက်ဆိုရင်ကော်မရှင်ကို900ပိုင်းနဲ့ဆိုပြီးတော့ကိုရှိပြီးတော့တစ်ပတ်ကနေစပြီးတော့ကျွန်တော်မျိုးရှင်များကလည်း5000ပြရတယ်900ပိုင်းနဲ့ကော်မရှင်ရပါတယ်ခင်ဗျာ။အဲတော့5000မျိုးဆိုရင်ကော်မရှင်ကဘယ်လောက်ရလဲဆိုရင်5000မျိုးဆိုရင်ကော်မရှင်900ပိုင်းနဲ့ဖြစ်တဲ့ကြောင့် 3500 ကျပ်ကိုအတက်တင်ကော်မရှင်နည်းနဲ့ပြန်ပြီးတော့မျိုးရှင်တွေထိုးကြရတယ်ပြန်ပြီးတော့ရရှိမှာဖြစ်ပါတယ်ခင်ဗျာ။အဲတော့ကျွန်တော်ဒီမှာကတော့အဲ့ပေါက်ဒီပြည့်စုံမပေါက်ဒီပြည့်စုံမျိုးစုံကအတိကဘယ်လိုလဲပထမဆုံးအနေနဲ့ရရှိမှာကတော့ကော်မရှင်လေးတွေလည်းပဲမျိုးစုံမစိုးရရှိပိုင်ဆိုင်မှာမှာဖြစ်တယ်မျိုးထိုးစုံတဲ့ခဏလေးကိုလည်းကော်မရှင်လေးတွေထပ်ပေါင်းပြီးတော့လေပို့လို့ရမယ်ဖြည့်ထိုးလို့ရအောင်လည်းအခွင့်အရေးတွေရှိပါတယ်ခင်ဗျာအဲ့တော့မျိုးထိုးခြင်းလည်းရောင်းလို့လည်းကော်မရှင်ရရှိတဲ့ဆန်ဆန်လေးတွေကလည်း900ခန်းနဲ့800ခန်းနဲ့900ခန်းနဲ့တစ်ဆင့်တစ်တည်းဆက်နှစ်ဆက်တော့ရခိုင်နှုန်းလေးတွေပေါ့နော်။အဲဒါဖြင့်ဒီနေ့ထိုးချေးလည်းရောင်းလို့လည်းတူတူပြီးတော့ရရှိမယ့်အခွင့်အရေးတွေနဲ့ဒီနေ့လည်းပြရလဲပြလို့ပေးထားပါတယ်ခင်ဗျာ။အဲတော့အရောစားပိုင်းငွေချေးပိုင်းတော့ကလည်းစိတ်ကြိုက်နေနေတာရှိလို့များလို့စံပြီးတော့ပြည့်လို့တွေ့ချင်နိုင်ပါတယ်ခင်ဗျာ။
မိတို့တို့ရဲ့ပုံမှန်လေးတွေမှာဆက်ပြီးရှိခဲ့တဲ့အတွက်ကြောင့်ဒီလိုမျိုးလူကြီးစရာနည်းနည်းနဲ့ရခုအချိန်ခါလာတိဖို့အရင်းနဲ့ကနေမှရခုအချိန်ခါလာတိလက်တွေ့လောက်ကရတာလို့လည်းကျွန်တော်မျိုးစုနဲ့အားလုံးပဲအတိအကျဖြစ်မှာပါခင်ဗျာ။ဒါတော့မျိုးစုတို့အနေနဲ့အရေးကြီးတာလေးတစ်ခုကတော့ဆက်သွယ်ရမယ့်ဖုန်းနံပါတ်ကိုမှတ်ရင်းပြီးတော့ဆက်သွယ်မှုကိုပဲလိုအပ်ပါတယ်ခင်ဗျာ။ဖုန်းနံပါတ်တွေကိုမှတ်ကမ်းမှုရှိတာဆက်သွယ်ဖို့ပဲအတိအကျလိုအပ်တယ်ပေါ့နော်။ဒါတော့ဖုန်းနံပါတ်မှတ်ရင်းဆက်သွယ်တာမျိုးတွေစင်တူရိုးမှနံပါတ်များကိုဒါကြောင့်ဒီအမျိုးနဲ့ပတ်သက်ပြီးတော့ကြေညာတစ်ခုဖြစ်လာခင်ကျွန်တော်အနေနဲ့လမ်းလမ်းတာဝန်ယူမှုမရှိပါဘူးခင်ဗျာ။အဲတော့ကျွန်တော်ရဲ့ဒီမှာရေးပြထားတဲ့ Viber ဖုန်းနံပါတ်ကိုဒါပဲတခြားလေးမမအောင်တခြားလေးဆက်သွင်းမယ်ဆိုရင်တော့အယောစားပိုင်းကိုခြေပိုင်းအတွက်တာဝန်ယူမှုတာဝန်ခံမှုအပြေအဝါနဲ့ကျွန်တော်ဘက်ကနေမှပြုလုပ်လို့ဆောင်ပေးတဲ့ဆိုတာလေးကိုရေးပြပြောရပါမယ်ခင်ဗျာ။အဲတော့စိတ်ကြိုက်တဲ့နေရာမှာနိုင်တယ်လို့ဆက်ပြီးတော့ဖြစ်ဖြစ်လက်တွဲအလုပ်လုပ်ကြည့်လို့ရတယ်ခင်ဗျာ။အဲ့တော့တပတ်သားဇာတ်ဘရိတ်ကလေးပေါ့နော်တပတ်သားဇာတ်ဘရိတ်လက်ဆောင်ကဆိုရင်တော့6တပတ်ကဒီကြက်မှာပေါ့နော်အဲ့တော့6တပတ်နဲ့ဒီ9ခွန်းတပတ်နဲ့ဒီ9ခွန်းနဲ့စုစုပေါင်း10ခွန်းပါဒါဒီတစ်လုံးကတော့မရှိဘူးအဲ့တော့ဘရိတ်ကလေးတွေကလည်းပြီးပြီးတဲ့တပတ်မှာဆိုရင်တော့1ခွန်းပဲပေးခဲ့တာအခုနေမှာလည်းဘရိတ်လိုင်းကြီးအောင်လေပေါ့နော်အဲ့တော့ခုတပတ်မှာတော့6တပတ်ကြီးရထားပါလေအဲ့တော့မင်းစီများလည်းဒီဖော်မူလာလေးတွေကိုကစားအသုံးပြုရမှာပေါ့နော်တိတ်ပြီးတော့မကြိုက်ဘူးအစီအစဉ်ဆိုရင်ဒီ site ဝင်ရရောက်ရှိထားတဲ့တပတ်သားဇာတ်ဘရိတ်လက်ဆောင်ကိုအသုံးပြုပြီးတော့ပေါကနားနေနဲ့ရှားလို့ရပါတယ်ခင်ဗျာ။ဒါတော့မိုးစေးကိုအနေနဲ့အလုံးမဲ့လာမဲ့တစ်ပတ်မှလည်းပေါကနားထိမိစွာနဲ့ပြေပြေကန်ကောင်းနေနဲ့ဆော်လို့ရရှိပါဆိုင်နေကြပါဘူးခင်ဗျာ။ဒီတော့ကျွန်တော်ရဲ့ကန်နားလေးတွေကိုထိုးချင်နေကြဖြစ်ပြီးအခြားသောမိုးစေးတို့ဆက်နေကြတဲ့ဘယ်ကန်နားကိုမစိုးလာရောက်လို့အပိတ်နေပါလားခင်ဗျာ။ကျွန်တော်ဆန်နေတာတင်နေတဲ့ကန်နားကိုလည်းလာလို့အမေအမှတ်ထားတာမျိုးလည်းလုံးဝမရှိဘူးလို့မိမိကြားနေတဲ့ရာကန်နားကိုတခါနဲ့ရလို့လာရောက်လို့အပိတ်နေပါလေ။ကျွန်တော်ပြပေးတဲ့ကန်နားလေးကိုလည်းထိုးရမလို့မစိုးလို့လို့မရှိဘူးကျွန်တော်ပြပေးတဲ့ခဏတိုင်းကိုမရှိလို့အနေနဲ့လိုက်ပြီးတော့ကြည့်ကြည့်ပါဆုံးခဲ့ကြည့်ပါကိုကြိုက်နေတဲ့အကြိုက်တူတဲ့ဆိုမှကစားကြည့်မယ်ခင်ဗျာဒါတော့ကျွန်တော်ကဏ္ဍကိုထိုးပြလို့ရဖြစ်ပြီးအခြားသောမရှိလို့ကျွန်တော်ပြတဲ့ခဏမျိုးကိုထိုးပြနေလို့ဖြစ်ပြီးကျွန်တော်ကိုဆက်တယ်ရဲ့ဖိုင်ဘာဖုန်းနံပါတ်3960689600ဆိုတဲ့ဒီဖိုင်ဘာနံပါတ်တစ်လုံးလို့ဖြစ်ပါတယ်ခင်ဗျာဒီဖိုင်ဘာနံပါတ်နဲ့ Telegram အကောင့်ကိုဆက်ထားပါလေဖိုင်ဘာအတုံးပြတဲ့မရှိမှဆိုရင် Telegram အကောင့်ကနေမှဆက်ပြီးတော့ခဏမှလာရောက်ထိုးအပ်ပေးလို့ရပါတယ်ခင်ဗျာအဲ့တော့မင်းစီများအားလုံးတော့ကိုယ်လည်းမှန်ကန်မှုရရှိမှုစိတ်ချမှုပြုအောင်လို့လောက်ခံပြုလုပ်နေတဲ့အတွက်ကြောင့်မို့လို့အားလုံးသောမင်းစီများကိုလည်းရည်ရည်ကိုယ်လိုမျိုးအတန်ဖိုင်းနဲ့ရောဖုန်းနံပါတ်ကနေရောအမြဲတမ်းမပြောင်းလဲလို့ပေါ့နော်ဖုန်းနံပါတ်တစ်လုံးနဲ့လည်းကြာမယ်ကိုချိန်ကာလအထိအလုံးလုံးပိုင်းမှာဆောင်ပေးကိုလည်းအားလုံးနဲ့မှန်ကန်မှန်ကန်ရရှိလို့စိတ်ကြိုက်တဲ့တောင်းတမှုပန်းနိုင်လို့ကျွန်တော်လည်းမြေဝါကိုထောက်ချပါတယ်ခင်ဗျာဒီတော့ကြောင့်နောက်တစ်ခါလေးတစ်ပတ်မှာစတင်ပြီးတော့လက်သေးချင်တာပဲဖြစ်ဖြစ်ကနန်းထိုးကျင်တော့ဒီမှာဆက်တဲ့နိုင်ပါလေပြချင်းကတော့မနက်ခင်းမှာဆိုရင်ဆက်တဲ့နိုင်25မိနစ်ပေါ့ဒီလိုခင်းမှာဆိုရင်3:50မိနစ်ကနန်းထိုးကျင်နေရရှိပါညာဒီတော့ကျွန်တော်ပြပလိုက်ပြီကနန်းထိုးကျင်လို့မျိုးစီများကတော့ပြချင်းရဲ့မတိုင်းချင်းမှာဆက်တဲ့မျိုးအထူးမှားချင်ပါညာအားလုံးတော့မျိုးစီများလေးတွေဒီ break လက်ဆောင်လေးတွေဖြစ်ဖြစ်ဖော်မူလာလေးတွေကိုဖြစ်ဖြစ်ပေါ့နော်ပြချင်းဖစားပြီးတော့မိမိအကြိုက်တွေထပ်တူကြရလို့နဲ့အားလုံးမပောက်ပွက်များရှာနိုင်လို့အဆင်ပြေကြပါစေကံကောင်းပါညာနော်ရရှိပါစေနိုင်ကြပါလို့ဆုမောင်းတောင်းပေးပါတယ်ညာအလုံးမကျတော့ဒီလိုလေးကိုကြည့်ရှုပြကြတဲ့တူတော်ချင်းတွေမကြည့်ဘူးတင်ပါလေ။နောက်ထပ်လည်းမိတိုက်တော်ဆိုင်ပြီးတင်ပေးဖို့ရှိတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တင်နေတဲ့ဗီဒီယိုလေးတွေတိုက်ဆိုင်ပြီးကိုမလက်တန်းကြည့်နေဆိုရင်တော့ကျွန်တော် channel ကို like and subscribe နဲ့ပေးတာဖော်ပြပြီးကိုလိုက်ခဲ့ထားပြီးနေပါလေ။အားလုံးကိုကျေးဇူးတင်ပါတယ်။